တရားစကားပွဲမှာတရားဘာဝနာများကြိုးစားအထောက်ကြားဖို့ရောက်ရှိလာကြတဲ့တရားမှာပေါင်းတော်အောင်လို့မိမိတို့ကြိုးစားအထောက်နေတဲ့ပရိပဏမနာဘာဝနာတရားလုပ်ငန်းနဲ့ပတ်သက်ပြီးတော့အထောက်အကူပြုတရားဒေသနာများတရားဘာဝနာလုပ်ဖို့ရှုမှတ်ခြင်းဖြင့်နာယူကြည်ညိုကြမည်တရားနာခြင်းဖြင့်လည်းတရားမကြမည်တရားမှတ်ခြင်းဖြင့်လည်းတရားစကားကိုနားထောင်ကြမည်ဣဋ္ဌပတ္တိမံလောကစိတ္တရာဇရထုပမံယထာပါဠိဝိတိရန္တိနတ္ထိတံကောဝိဇာနတံဧထလာကြကုန်သောစိတ်တရာဇရထုပမံအလွန်စံကြယ်တဲ့မင်းစည်းတဲ့ယထာနဲ့ဥပမာတူတဲ့ဣမံကာယဤခန္ဓာကိုပတ္တကြည်ကြကုန်သောဧထပတ္တိမံလောကစိတ်တရာဇရထုပမံမင်းစည်းတဲ့ယထာတစဉ်လိုအလွန်စံကျင်တဲ့ဒီခန္ဓာကိုယ်ကြီးဥသောလောကကိုကြည်ကြကုန်တော်မူယထပါဠိဝိတိရန္တိနတ္ထိသင်္ကောဝိဇာနတံပါဠိဒီခန္ဓာရဲ့အကြောင်းကိုမသိမမြင်မိုက်မဲကြတဲ့ပုဂ္ဂိုလ်တွေဟာယထာဒီခန္ဓာကိုယ်တည်းဟူသောလောကမှာဝိတိတန်တိနှင်မွန်းသွားကြလေ။နတ္ထိသင်္ဘောဝိဇာနတံ။ဘဝခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်နားလည်အောင်ကြိုးစားအထောက်ကြလို့သိမြင်နားလည်ကြတဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေကတော့သင်္ဘောကံ့ညီခြင်းသည်နတ္ထိမရှိတဲ့။တို့တို့လေးနဲ့အလွန်ကောင်းတဲ့ဒေသနာလေးပါပဲမင်းစည်းတဲ့ယထာတစဉ်နဲ့အလွန်တူတဲ့ဒီခန္ဓာကြီးဟူသောလောကကိုတတိတရားလက်ကင်ထားပြီးတော့အမှန်အကန်သိအောင်မြင်အောင်ကြည်ကြကုန်လို့မသိမမြင်နားမလည်ကြတဲ့ပုဂ္ဂိုလ်တွေကဒီလောကထဲမှာနှင်မွန်းသွားကြတယ်သိမြင်နားလည်တဲ့ပုဂ္ဂိုလ်တွေကတော့ကံ့ညိခြင်းမရှိဘူးတဲ့မိမိသာရမင်းကြီးရဲ့အသားဖြစ်တဲ့အဖေရမင်းသားကိုအကြောင်းပြုပြီးတော့ဒီကဒါလေးမျက်စောဖရာဟောခဲ့တာစစ်ပွဲမှာအနိုင်တိုက်နိုင်လို့မိမိသာရမင်းကြီးကစုလက်အနေနဲ့ဌိနန်းစည်းတိမ်ကို9ရက်ပေးတယ်လို့ဆိုအဲ့ဒီပေးတဲ့စည်းတိမ်ထဲမှာပါတယ်သူလွန်ချင်းမြတ်လို့တဲ့ကကြည်တယ်မာလေးတယောက်တည်ဆုံးသွားလို့တောကပရိဒေဝမီးတောက်ပြီးတော့ဖြေနေမဆိုင်နေဖြစ်နေတဲ့အဖေရမင်းသားကိုမြတ်စွာဘုရားကဒီကထာလေးဟောတာဧထပတ္တိမံလောကစိတ်တရာဇရထုပမံမင်းစည်းတဲ့ယထာနဲ့ဥပမာပေးတဲ့အလွန်ကောင်းတဲ့ဣမံလောကဣခန္ဓာကိုယ်တည်းဟူသောလောကကိုပတ္တကြည်ကြကုန်လောဧထလာကြကုန်လောဒါလေးတောင်ပါလာကြမင်းစည်းတဲ့ယထာတစဉ်နဲ့ဥပမာပေးစရာအလွန်ကောင်းတဲ့အလွန်ရှုပ်ရှုပ်ထွေထွေတိဆောက်ထားတဲ့ဒီခန္ဓာတည်းဟူသောလောကကြီးကိုအမှန်အကန်သိအောင်မြင်အောင်ကြည်ကြကုန်လောတတိထားတယ်ဆိုတာကြည်လာပါပဲအတန်လေးဖြစ်ပေါ်လာတာကိုနားအကောင်းနေတော့ကြားရတယ်။ဘူရာအီရာနူရာချန်တာကာယပတာလာကကြီးနေတော့အဲ့ဒါတွေကိုလည်းထိတာကိုလည်းသိရတယ်။စိတ်ထဲမှာအတွေးမျိုးစုံကလည်းပဲတွေ့တော့ကြံ့စီမှုဆိုတာတွေလည်းဖြစ်တယ်။မျိုးမျိုးသောအကြောင်းတရားကြောင့်ချမ်းသာခြင်းစေခြင်းအစရှိတဲ့သဘာဝတရားတွေလည်းဖြစ်နေ
Eri wira nari wu chom piu piro, sitan jajin sitan mi jajin sore, tung pian jati ga lep sheni. Pep she chen ti hama boko tata wama hoku. Tata tapa wate ari chom chu sese piro, chipo pion le ni ra. Alon shu shu twiri, ti sao tare, se tare zene duri. Kuke umane piwa yeno. Along Kimmy Swati Sautare, Conjudari Neti Sautare, Kimmy Gardazine Uma Bilo Yana Mitima. Hello, show please, Swati Sautare Kanangawa, Sue Boning Amu, Sue Sue Hobian the death of Awari Sutara. ไอ้ยกสุวิโกอมีปิบิรผิดนี่แหละนะอสุวิคันษาจิตติสิเดมัตตมุริยุโลเสสโสมุริติมุริไอ้นั้นอสุวิยีเลโกกยกสุวิยีโกอมีปิบิรผิดปอนี่จ้ะสุสุตรีสันสันเจเจติสอดตาเลติคันนาเอ ဒီခန္ဓာယထာဒီခန္ဓာဒီဥဒ္ဒောကဒါကိုအမှန်အကန်သိအောင်မြင်အောင်ကြိုးစားပါအေထပတ္တိမန္တောကစိတ္တရာဇာရထုပ္ပမမင်းစီးတဲ့ယထာရစင်းနဲ့ဥပမာရှိတယ်ဒီခန္ဓာကိုယ်ဒီဥဒ္ဒောကအမှန်အကန်သိအောင်မြင်အောင်ကြည်ကြကုန်လို့ရထဘာလီဝိတိရန္တိ အဒီညာနုံနဲ့မိုင်းမဲရတဲ့ပုဂ္ဂိုလ်တွေအမှန်အကန်သိအောင်မြင်အောင်ကြိုးစားအထုံးမှုကျင်းလို့တိမြင်နားလည်မှုမရှိကြတဲ့ပုဂ္ဂိုလ်တွေဟာဒီလောကကြီးထဲမှာနှင်းမွန်းသွားကြတယ်တဲ့နှင်းမွန်းနေဆိုတာဘာပြောတာတော့လောဘဒေါသတွေအာကြီးလို့အကောင်းကိုအကုသိုလ်ဒုစရိုက်တွေလုံးမရင်တော့အဘယ်တန်တရားမှာနေကြရမယ် သစ္စာလေးပါးကိုမတိတဲ့အဝိဇ္ဇာမောဟအခြေခံပြီးတော့ဒုက္ခတရားဖြစ်ရာဖြစ်ကြောင်းတမှုရိယသစ္စာတဏ္ဍတရားတွေပွားကြမယ်ဆိုရင်လည်းပဲဘဝတန်တရားမှာဆင်းရဲဒုက္ခဘဝခန္ဓာတွေသာဆက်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 ရပြီးတော့ရတိုင်းရတိုင်းတော့ဘဝမှာကိုခြင်းနာခြင်းတည်ခြင်းတို့ဖြင့်နှိမ်မောညာရမယ်ဘဝတန်တရားမှာများသောအားဖြင့် မာယင်မှုတွေကိုအခြေခံပြီးတော့မကောင်းမှုဒုစရိုက်တရားတွေနဲ့ကြုံမှုနေကြတာပဲများတယ်အခမ်းမတည့်ရင်အလိုယုံမာတဲ့ပုံကိုယ်တွေနဲ့ပေါင်းသိမ့်မိပြီးတော့မိုင်းမှုတွေမှားမှုတွေဖြစ်ပြီးတော့အပေတန်တရားမှာနေကြရတယ်ဒါပါလေဘဝခန္ဓာရဲ့အကြောင်းကိုအမှအကမသိမမြင်ခြင်းကြောင့်ဖြစ်ပေါ်လာတဲ့မာယင်မှုတွေရဲ့အကျိုးဆက် ဒါကိုမြတ်စွာဘုရားကယထပါဠိဝိတိရန္တိဒီခန္ဓာဒုက္ခသဘောပဲအတိမြဲတဲ့သဘောပဲအစရှိသဖြင့်အမှန်ကိုမသိတဲ့ပုဂ္ဂိုလ်တွေဟာမာယမှုအာကြီးတဲ့အတွက်ကြောင့်ဆင်းရဲဒုက္ခတွေနဲ့နှိမ်မောညာရတယ်ယထပါဠိဝိတိရန္တိလူမိုက်တရားဒီလောကကြီးထဲမှာနှစ်သွားရတယ် နတ္တိတံကိုဝိဇ္ဇာနတံအမှန်ကန်တိမြင်နားလေကြတဲ့ပုဂ္ဂိုလ်တွေကတော့ကန့်ညီခြင်းမရှိဘူး။ကန့်ညီမှုမရှိရင်ဒုက္ခတွေကလွံ့မြောက်ရမယ်ပေါ့။ကန့်ညီနေတယ်ဆိုတာအမှန်ကန်မသိလို့ကန့်ညီနေတာ။အမှန်ကန်သိပြီးတော့ကန့်ညီမှုမရှိဘူးအတွက် ဒီခန္ဓာရဲ့တဘာဝကိုတတိထားပြီးတော့စောင့်ကြည့်နေကြတာတရားဘာဝနာလို့ကြိုးစားအထုတ်တယ်ဆိုတာကံကြီးမှုမရှိအောင်လို့ကံကြီးမှုကလည်းအမှန်တိမမကံကြီးမှာဘူးအမှန်တိမှုဆိုတာလည်းတတိထားမှသာနဲ့အမှန်ကန်သိနိုင်လာဘူးဒါကြောင့်မြတ်စွာဘုရားကကြည်ကြရှုကြလို့ခိုင်းတာ
ဘာနဲ့ရှိရမှာလို့ဆိုတတိနဲ့ကြည့်ရမယ်တတိနဲ့ရှိရမယ်ရှင်းနေတာကိုအိုးလုံးမလုပ်ဖဲနဲ့ဖလိုက်မှုမရှိဘဲနဲ့ရိုးရိုးရှင်းရှင်းဖြစ်နေတဲ့အတိုင်းတိတိနေအောင်အားဆိုင်ပါကြားတဲ့သဘောကြီးဖြစ်နေသလားဟိုတဲ့အေးတဲ့သဘောနှုတ်တဲ့ကြမ်းတဲ့သဘောတွန်းတဲ့လှုပ်တဲ့သဘောဒါတွေပဲထင်ရှားနေသလားအတွေးတွေပဲများနေသလားချမ်းသာခြင်းသုံးဖို့ဆင်းရဲခြင်းဝေဒနာတွေပဲထင်ရှားနေလားဘာပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့တရားတွေဟာပုဂ္ဂိုလ်တ attva မဟုတ်ဘူးအခါအတန်လေးတီးနေတဲ့သဘောဖြစ်ပြီးရင်တောက်လျှောက်ပြောက်ကွယ်သွားတဲ့သဘောအဲ့ဒါကိုတဖြည်းဖြည်းနဲ့နားလည်အောင်ဖြစ်နေတာလေးကိုသိပါသိပြီးရင်ထားလည်းပါသိစရာတွေကတစ်လက်ဆက်အရန်တည်းဖြစ်ပေါ်နေတာအဖြစ်သေးတာကိုလည်းနည်းနည်းလေးမှကြိုးမတွေးပါနဲ့တည်ပြီးသားကိုလည်းပြန်ပြီးတော့တွေးမနေပါနဲ့လောလောဆယ်ဖြစ်ခိုက်ဖြစ်ခိုက်ယုံနာသဘာဝတရားလေးကိုထိထိမိမိသိအောင်ကြည့်ပါအလုံးမြန်မြန်ဆန်းဆန်းဖြစ်ပေါ်ပြောင်းလဲနေတဲ့သဘာဝတရားလေးကိုအမိဖမ်းပြီးတော့ကြည့်ပါပန္နစိတ်တကတံဘိမံအရုကာယသမုတ်တိတံအာတုရံဘဟုတင်ကပယတနတ္တိဒုဝန္တိတိဒီကဒါလေးလည်းပဲစဉ်းစားရကောင်းတယ်တိတိမာပြိတ္တာမဟုအကြောင်းပြုပြီးတော့ဒီကဒါလေးဟောပန္နစိတ်တကတံဘိမံအရုကာယသမုတ်တိတံအာတုရံဘဟုတင်ကပယတနတ္တိဒုဝန္တိတိစိတ်တကတံဗိမာန်အစံတရေပြုပြင်စီမံဖန်တီးတိဆောက်တာလေအယုတ်တယုတ်နဲ့တူတဲ့အရုကာယသမုတ်တိတံသမုတ်တိတံအယိုးတွေကိုအမာခံနေရာမှာထားပြီးတော့တိဆောက်တာလေအရုကာယအနာတုံအနာကလေးကြီးဖြစ်တဲ့အတုရံမြေတာနှိမ့်ဆက်တာကိုခံနေရတယ်ဘဟုတင်ကပ္ပအတိညာမိုက်မဲတဲ့ပုဂ္ဂိုလ်တွေကအမျိုးမျိုးကြံစီကြတယ်ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုမြတ်စွာဘုရားကအဲ့ဒါလိုလေးရှင်းပြတယ်ပတ္တစိတ်တကတံဗိမံအရုကာယသမုဒ္ဒိတံအတုရံဘဟုတင်ကပ္ပစိတ်တကတံဗိမံဆန်းဆန်းကြဲကြဲလှုပ်ထားတဲ့အယုတ်တယုတ်နဲ့တူတယ်သမုဒ္ဒိတံအယိုးကိုအမာခံအနေအမှာထားပြီးတော့တိဆောက်ထားတာအရုကာယအရုကာယဆိုတာနာရီအစုအဝေးမျက်စိရှိတော့မျက်စိနာတယ်နားရှိတော့နားနာတယ်နာခေါင်ရှိတော့နာခေါင်နာတယ်လျှာရှိတော့လျှာနာတယ်သွားရှိတော့သွားနာတယ်ဒီရုပ်အစုဝေးကြီးမှာမနာတတ်တဲ့နေရာတနေရာမှမရှိအနာတုံးအနာကလေးလို့လက်စွာပြောဟောတာအရုကာယသမုတ်တိတံအာတုရံဘဟုတင်ကပ္ပအာတုရဆိုတာအခါရခက်တဲ့နာကျင်ကြိုက်ခဲတဲ့သဘောအရုကာယဆိုတာအနာရီရဲ့အစုအဝေးအတုရဆိုတာအခံရခက်တယ်နာကျင်ကြိုက်ခဲတဲ့သဘောကိုပြောတာဘဟုတင်ကပ္ပညာစွာကြံစည်အပ်တယ်ဟုတ်တယ်ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြံစည်ကြတယ်စဉ်းစားကြတယ်အမျိုးမျိုးထင်ကြတယ်မြင်ကြတယ်အများစုထင်ကြမြင်ကြတဲ့အထင်အမြင်တွေကတော့အလွယ်အမှားတွေကြီးပါပဲကိုယ်ခန္ဓာကိုယ်ကိုဘယ်လိုမြင်လဲဒီများခန္ဓာကိုယ်ကိုဘယ်လိုမြင်လဲကိုယ်အမြင်လေးကိုကိုပြန်စီစစ်ကြည့်လိုက်
တတဝါတွေကဒီခန္ဓာနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြံစည်စိတ်ကူးနေကြတယ်ယတ္တနတ္တိဒုဝန္တိတိဘာပဲပြောပြောဒီခန္ဓာကိုယ်ကြီးမှာဒုဝန္တိတက်နေတာနတ္တိမရှိဘူးထိတိတည်မြဲနေတာဒုဝန္ခိုင်မြဲနေတာဒါတွေဘာမရှိဘူးတဲ့ဆိုလိုတာကဒီခန္ဓာမှာတီးနေတာမြင်နေတာဘာမှမရှိဘူးတဲ့မြင်ရတာလည်းမြင်ပြီးပြီးနောက်ထပ်မြင်အဲ့ဒါလည်းပြီးကြားရတာလည်းကြားပြီးပြီးနောက်ထပ်ကြားအဲ့ဒါလည်းပြီးဒီလိုနဲ့သွားတယ်အနံ့ရတာလေးလောက်ကောင်းတယ်ပြောပြောမကောင်းဘူးပြောပြောရှင်းလာတယ်ပြီးသွားတာတီးနေတာမြင်နေတာမရှိဘူးအတွေ့အကြံလေးစိတ်ကူးစိတ်တန်းလေးဒါတွေလည်းဒီလိုပါပဲတွေ့တဲ့ channel ဒီလိုနဲ့ပဲပြီးသွားတာပဲခြံသာချင်းစင်ချင်းဘယ်ဖြစ်ချင်းတရားမှဒီခန္ဓာမှာဖြစ်နေတဲ့သဘာဝတည်နေတာမြင်နေတာရှိဘူးလေဒါကိုမြတ်စွာဘုရားပြောယတ္တနတ္ထိဒုဝန္တိတိဒီခန္ဓာမှာတည်နေတာမြင်နေတာတခုမှမရှိဘူးဒါကြောင့်ဒီခန္ဓာရဲ့သဘာဝကိုမှန်မှန်ကန်ကန်သိအောင်ကြည်ပါတဲ့ဒီကဓာလေးမှလည်းကြည်ပါဆိုတဲ့စကားလုံးလေးကစပြောတယ်ပတ္တစိတ်တကတံဘိမံအရုကာယံသမုဋ္ဌိတံအာတုရံဘဟုတင်ကပံယတ္တနတ္ထိတုဝတိတိပတ္တကြည်ပါတဲ့ဘာလို့ကြည်ရမှာလို့ရုပ်ပိုင်းဆိုင်ရာတိဆောက်တဲ့ရုပ်ပခန္ဓာအစုအဝေးအစုဘုံဒါကြီးကိုလည်းကြည်ပါဒါလည်းတရားလို့တရားများရနိုင်တာပဲရုပ်အစုအဝေးရုပ်ဘက်ခန္ဓာကိုမြတ်စွာဘုရားကဘယ်လိုပုံဖော်ပြလဲစိတ်တံကတံဘိမံအစံတည်းကျလှုပ်ထားတဲ့အယုတ်တယုတ်လိုပဲအရုကာယံအနာရီရဲ့အစုအဝေးသမုတ်တိတံအယုတ်ကိုအမာခံနေရာမှာထားပြီးတော့တိဆောက်ထားတာအာတုရမြေရနာနေတဲ့သဘောရှိတယ်တဲ့ဒါမှလို့ပုထုဇဉ်လူမိုက်တွေကတော့ဘဟုတင်ကပ္ပအမျိုးမျိုးကြံစည်စဉ်းစားပုံဖော်နေကြတယ်တဲ့ဘလို့ပဲသူတို့ထင်ထင်ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတွေကတော့တည်နေတာမြဲနေတာတခုမှမရှိဘူးတဲ့ယတ္တနတ္ထိဒုဝန္တိတိဒီလိုကထာမျိုးလေးတွေကိုအရင်ကျက်ပြီးတော့အတိပယ်ကိုနားလည်အောင်လုပ်ပြီးတော့ပိရိယများရွတ်တယ်လို့အန္တရာယကင်းကထာများရွတ်တယ်လို့ရွတ်ဆိုနှလုံးသွင်းနိုင်မှရှင်အလွန်ကျေးဇူးများပါပဲပတ္တစိတ်တကတံဘိမံအရုကာယသမုတ်တိတံအာတုရံဘဟုတင်ကပ္ပယတနာတိဒုဝတိတိမင်းစည်းတဲ့ယထာရစင်းနဲ့တူတဲ့ဥပမာဒါကသောသောကကထာလေးအဲဒီကထာလေးလည်းကောင်းတာဧထပတ္တိမလောကစိတ်တရာဇရထုပမယထာပါဠိဝိတိတံဒေနတိသင်္ခောဝိဇာနတံမင်းစည်းတဲ့ယထာရစင်းနဲ့ဥပမာပေးစရာအလွန်ကောင်းတဲ့ဒီခန္ဓာလေးဟူသောလောကကိုအမှားအကန်သိအောင်မြင်အောင်ကြည်ကြကုန်လောမတိမမြင်ကြတဲ့ပုဂ္ဂိုလ်တွေနှင်မွန်းသွားတာတိကျမြင်ကြတဲ့ပုဂ္ဂိုလ်တွေကတော့ကံ့ညီမှုမရှိဘူးဘလောက်ကောင်းလို့ဒါပထမကျောဆုပြီးတော့ပြောခဲ့တဲ့ခါတားလေးဘုရားမင်းသားကိုအကြောင်းပြုပြီးတော့ဟောတာဒုတိယကျောဆုတဲ့ခါတားကသီရိမာကိုအကြောင်းပြုပြီးတော့ဟောတာပတ္တစိတ်တကတံဘိမံအရုကာယသမုဋ္ဌိတံအာတုရံဘဟုတင်ကပံယတ္တနတ္ထိတုဝတိတိသံသံကြဲကြဲလှုပ်ထားတဲ့အယုတ်တယုတ်နဲ့တိုးတဲ့အယိုးနဲ့စိုက်ဆောက်ထားတဲ့အနာတို့အနာပဲဖြစ်တဲ့နာကျင်ခံခတ်မှုတွေရဲ့အမြင့်နှိမ့်ဆက်တာကိုခံရတဲ့ညာစွာသောမိုက်မဲတဲ့ပုဂ္ဂိုလ်တွေကြံစီစဉ်းစားရဖြစ်တဲ့ဒီခန္ဓာကိုယ်ကြီးမှတည်နေတာမြင်နေတာတခုမှမရှိဘူးဒီဒေသနာတွေကိုကြည့်မယ်ဆိုရင်
ခန္ဓာရဲ့အကြောင်းလောကရဲ့အကြောင်းကိုသိအောင်မြတ်စွာဘုရားဘလို့တိုက်တွန်းတော်မူတာလဲဆိုတာလေးကိုသိထားနိုင်တယ်ကိုလုံးနေတဲ့အလောဟာမြတ်စွာဘုရားရဲ့အဆုံးမမြတ်စွာဘုရားရဲ့တိုက်တွန်းချက်ကိုလိုင်းနာနေရာရောက်တယ်ဘာပဲဖြစ်ဖြစ်သတိလေးထားပြီးတော့နေနေတာဒီခန္ဓာဒီဥဒ္ဒေါလောကရဲ့အကြောင်းကိုအမှန်ကန်သိအောင်ကြည့်နေရာရောက်တယ် ထားတဲ့သတိရဲ့အစွမ်းကြောင့်အမှန်ကန်သိမှုဆိုတဲ့ပညာတဖြည်းဖြည်းနဲ့တိုးတက်လာလိမ့်မယ်အဋ္ဌိကာယောတိဝါပနတ္တတတိပိစုပဋ္ဌိတာဟောတိယာဝဒေဝညာနမတ္တယပဋိတတိမတ္တယအနိတိသောစဝိရတိနာစကိဉ္စီလောကေဥပါတိယတိ ဒါကမဟာသတိပဋ္ဌာနတုတ်တမမြတ်စွာဘုရားဟောတဲ့ဒေသနာလေးဌာနဝါဖြစ်နေတာကိုတစ်လက်ဆက်သတိသာထားပါတဲ့ဆိုကြပါစို့ရုပ်ပိုင်းဆိုင်ရာတွေကိုသတိထားမယ်ပူရာတွေအေးဓာတွေမာဓာတွေပျော်ဓာတွေတွန်းဓာတွေလှုပ်ဓာတွေနှုတ်ဓာတွေကြမ်းဓာတွေအဲ့လိုရုပ်ပိုင်းဆိုင်ရာကိုသတိထားနိုင်မယ်ဆိုရင်အဋ္ဌိကာယောတိဝါပနတ္တတတိပိစုပဋ္ဌိတာဟောတိဩ ဒါဟာပုဂ္ဂိုလ်တတ္တဝါသဘောမဟုတ်တဲ့ရုပ်တဘာဝတို့ရဲ့အစုအဝေးပါလားတတိယလေးကအဲ့ဒါလိုမျိုးထင်းလာတယ်တတိယလေးထင်လာတယ်ဣရိယာကိုလေးပါးကိုရှုမှတ်တယ်ဆိုကြပါစို့ထိုင်နေတယ်သုံးဖို့သွားနေတယ်ရက်နေတယ်သုံးဖို့လျောင်းဆက်နေတယ်တတိယလေးထားပြီးနေရင်မာသွားနေတာမဟုတ်ပါလား ရုပ်စုဝေကြီးရဲ့လှုပ်ရှားမှုပါလားဘာထိုင်နေတာမဟုတ်ပါလားရုပ်စုဝေရဲ့ထိုင်နေတဲ့ပုံစံအစုဝေကြီးပါလားအဲ့ဒါလို့တတိကထင်းလာတယ်တဲ့ဒါကိုပြောတာအဋ္ဌိကာယောတိဝါပနတ္တတတိပိစုပဋိတာဟောတိတတိလေးကအဲ့လိုအမှန်ကထင်းလာတယ်အဲ့ဒီထင်လာတဲ့တတိဟာယာဝတေဝညာနမတ္တယ အတိညာတိုးပွားခြင်းအလုံးငါဖြစ်တယ်တဲ့အဲ့ဒီတတိကတစ်ချိန်မှအတိညာကိုဖြစ်စေလိမ့်မယ်အတိညာနဲ့တိုးလာလိမ့်မယ်တဲ့ပဋိတ္တိမတ္တယတဲ့အတိညာနဲ့တိုးတာမဟုတ်ဘူးတဲ့တတိတွေလည်းထပ်ပြီးတော့တိုးလာစေလိမ့်မယ်တဲ့ဇာဝတေဝညာနမတ္တယအတိညာတိုးခြင်းအလုံးငါပဋိတ္တိမတ္တယတပံတတိတရားတွေအားကောင်းခြင်းအလုံးငါ တတိလေးထားတာနေမယ်ဆိုရင်အတိတွေတိုးလာမယ်တတိတွေထပ်ပြီးတော့တိုးလာမယ်လို့ပြောတာဒါလည်းမကဘူးတဲ့ဇာဝတိဝညာနမတ္တယပဋိတ္တိမတ္တယအနိတိသောစာဝိရတိဒီတဘာဝတရားရဲ့ပုံမှာငါတို့ထင်တဲ့အထင်ကိုဒိဋ္ဌိငါဥစ္စာလို့ထင်တဲ့အထင်ကိုတဏှာလို့အကျဉ်းမြင်နားလည်ကြပြီလားအဲ့ဒီတဏှာဒိဋ္ဌိတို့ဖြင့်ဒီ သဘာဝတရားတွေရဲ့ပုံမှာမှီတွေ့ထားတာမရှိဘူးတဲ့တတိထားနေလို့ရှိရင်အနိတိဒေါသဝိရတိဒီသဘာဝတရားတွေရဲ့ပုံမှာတဏှာဒိဋ္ဌိတို့ဖြင့်မှီနေတာမရှိဘူးတဲ့လွတ်လပ်တယ်အနိတိဒေါသဝိရတိနာသကိဉ္စီလောကေဥပါဒိယတိ ဒီခန္ဓာကြီးဥဒ္ဒေါလောကမှာတစုံတစ်ခုသောအရာရဲ့ပုံမှာမှဆွဲလန်းမှုလည်းမရှိဘူးတဲ့တတိယဆွမ်းရင်ကိုဖော်ပြရရောက်တယ်လို့နားလည်ရတယ်။ဒါလည်းသတိထားနေခြင်းအဖြစ်ပုဂ္ဂိုလ်တ attva မဟုတ်တဲ့သဘာဝတရားတွေဖြစ်နေတာဆိုတဲ့အမှတ်ရမှုလေးဖြစ်လာတယ်။အဲ့ဒီအမှတ်ရမှုတတိလေးကအတိညာတိုးပွားခြင်းအလုံးငါဖြစ်တယ်တဲ့ တတိလေးတိုးပွားခြင်းအလုံးငါဖြစ်တယ်တဲ့အဲ့လိုတတိလေးနဲ့နေနေတာကတဏှာဒိဋ္ဌိဖြင့်ဒီခန္ဓာဒီဟုသောလောကမှာမိတွဲပြီးတော့မနေရလဲရောက်တယ်တဲ့မမိတွဲဘဲနဲ့နေတယ်ပေါ့နာသလောကီကိဉ္စီဥပါဒိယတိတဲ့တစုံတစ်ခုသောသဘာဝတရားလောကရဲ့အပေါ်မှာမှာ
อุบาลดีอารมณ์เช่นสวัสดิ์นั่นเองไม่ใช่หรือถ้าจะจะบ่นนี่แหละตบาวะเตียวตะละเสตรีฐานนี่แหละอลุกก็ดำพุทาไปแล้วสวยลงละอริยะตัตตะตันนั้นเนี่ยจุดาจาเรียกว่าชมชาวบ้านเองลงงานยัดดามูยองจีเรตราเดียอาคองกองเนี่ยเรียกเดียลีโอทัดดันเดวาสีมาลีเว็บเชฟเชฟตีเนียวลบ้าชินีนาโอดลาจาตีดีบัวลุยมาเส้นจีเรสเวนเลบีราโอตีวาเส้นเมจีบุสเวนเลเมบีราโอตีวาชินีนาเรียกว่าจังอาเลวสาชินีนาบีเรสเวนเลบีเรียจังชิลุเมบีบุสเวนเลเมบีเรียจังชิลุชินีนากูตบอกกูสานาได้พี่นี่นะมาบุตัดเด็ดบ่าวเดียรีจังจูสิเซบีพี่นี่นะบอกกูตัดดาวตบอกมาบ่าวที่รู้ตบอกเดียมีอุจจงสิเซมาเดียพี่นี่นะว่าบ่าวลูกขอละตมิโอบีตมิโอตมิโอมาตมิโอเพื่อกูไว้ซึ่งซึ่งไม่เปลี่ยนชีพบ่อนี่นะสิ่งใดใดก็กลัวอะไรรู้กลัวตัวอะไรรู้วิบากมาสิ่งใดบ้างชีวิตเราไม่ชีวิตเราตัวอะไรทับเชื้อลาเลยทับทับเชื้อเลยตลอดไปทับทับเชื้อเชื้อเชื้อดีน้องเชื้อไอทับทับเชื้อเราไปช้าในเอาตรีจีจีท้าวตรีโอเส้นเส้นไม่เปลี่ยนเชื้อเอาลูกบ้าชินีราวตีนีวาอาจารย์จ้าได้ตัวเรียนเทียนชาเนล่าด้วยได้ตัวเรียนเทียนชาเนล่าขยักเด็ดดูข้าวเรียนอะไรเทียนชาเนล่าชินีราเรกโนวาตบาวาเดียริจีวาตูตบาวตูลักนาลีรีเนมชินีราราตบาวาลักษณะอดีตนี้เป็นเนราโกบายลักษณะอดีตนี้เป็นเนจาราทายเมบลูเป็นกวยปัญชาณาณีเรลุโยจิกาโมอดีตเมเรเฉจาราอดุรุบาเมชิปีโรเมชิโรเรตบาวาโรอดุรุบาเมนิสัยลักษณะตามเนี่ยลักษณะรู้เลยขอบาร์เลยพาไปพิจารณาที่รู้ไปพิจารณาตัวเองสุดแล้วเนี่ยเนี่ยมาเสียเอาแต่เราจะปฏิเสธเนี่ยลูกป้าอดีตีอดีตอดีตีอดีตตัวนี้ชีวิตไม่ใช่เราเลยทั้งหมดที่ไหนมาเนี่ย
ติริวสะอาลบาဒါဘုဖြစ်လို့မရတဲ့ဉာဏ်ပညာကိုရှာဖွေနေတာအရမ်းမှလည်းပဲဆញ្ញံသာသာနေရစီမဲ့အချိန်မှပျက်စီးမှုနဲ့ကြုံလာရင်လေဒီဒီငြိမ်ငြိမ်ရင်ဆိုင်နိုင်စွမ်းကိုဖြစ်စေမဲ့တန်ဖိုးဖြစ်လို့မရတဲ့အတိညာဉာဏ်ကိုရှာဖွေနေကြတာတရားရလုံးကာမေတနာကာမအာယုံကိုရှာရင်းတဲ့အချိန်ကုန်ခဲ့ရတာဘဝေတနာဘဝကိုရှာမင်းရင်းတဲ့ရှင်နေတဲ့သဘောတွေကိုပဲရှာမင်းရင်းတဲ့အချိန်ကုန်ခဲ့ရတာအဲ့လိုယုံညံ့တဲ့ရှာဖွေခြင်းမျိုးဖြင့်အချိန်ကုန်နေတဲ့ကြားထဲကမြင့်မြတ်တဲ့ရှာဖွေခြင်းဖြင့်ခုရှာဖွေနေတာမင်းမေဟင်းမေအချင်းမေပစ္စည်းဥစ္စာကိုအဲ့လောက်အားဆိုင်ပြီးတော့ရှားဖွေခဲ့မူလာပြီတကယ်တကယ်တွေးကြည့်လိုက်တော့ဘာမှအကြောင်းမထူဘူးအဒီဉာဏ်ပညာကိုရှားဖွေတဲ့နေရာကြမှာဘယ်နဲ့ကြောင့်ဝိရိယကနည်းနေရသလဲလို့ကိုယ်ကိုယ်ကိုဆုံးမဖို့လိုတယ်ကြောင်မထူတာတွေကိုရှာတဲ့နေရာမှာစိတ်ပါတယ်လို့အကြောင်းထူသွားမယ်ရှာဖွေရင်းကြမှာဘယ်နဲ့ကြောင့်စိတ်မမလက်မမဖြစ်နေရတယ်လဲကိုယ့်ကိုယ်ကိုဆုံးမဖို့လိုတယ ဒီတိလမာရဘနေရံအပိနသမ္မတာနိဗ္ဗာန်အတိကန္တပံတဘကန္ထပါမောစနံအလုံးစုံသောအနောင်ဖွဲ့တွေကလွတ်ရာနိဗ္ဗာန်ဆိုတဲ့တရားကိုရဖို့နေနေလေတော့လုံလဝရိယနေနေလေတော့အစွမ်းတတိနဲ့မရနိုင်ဘူးလို့ညစွာပြဟောပါတယ်။ဒါကြောင့်မပြင်းမရိဇောရဲ့လုံလကြီးမားဖို့လိုပါတယ ဧဝံဝိဟာရေ အတ္တပိ အဟောရတ္တမတ္တန္တိ တော တံဝေ ဗတ္တိက ရတ္တော တိ တံ တော အာသိကတိ မုဏိ နေယော ညာယော မပြင်းမရိ ဒီမြင့်မြတ်တဲ့ အကျင့်ကိုကျင့်ပြီးတော့နေတဲ့ ပုဂ္ဂိုလ်တွေကို ညီအေးတော်မူကြပြီးဖြစ်တဲ့ ဘုရားဆရာရှိတဲ့ သူတော်ကောင်းကြီးတွေက
Along count on Nijim, Nijare Bokori, count on Ya Shire Bokori, Chimonya Ahora da Matandito, Neo Nayo Matimiji. ပါဝရိယကိုမလျှော့ပါနဲ့ဖြစ်နေတဲ့တဘာဝတရားတွေဟာတည်အောင်နားလည်အောင်လုပ်ရမယ်အရာတွေရှိပါအတန်တွေကိုကြားရလို့စိတ်မပြတ်ပါနဲ့သူလည်းပဲနားလည်ရမယ်အရာတစ်မျိုးပါသူကနားလည်လည်းပဲတတ်ဖို့ဖြစ်လို့များတဲ့အတိညာကိုရတာပါပဲ ဒုက္ခဝေဒနာတွေကိုလည်းစိတ်မပြတ်ပါနဲ့သူလည်းပဲနားလည်အောင်လုပ်ရမယ့်အရာတစ်ခုပါသူကနားလည်ရင်လည်းပဲတတ်ဖို့ဖြစ်လို့များတယ်ပညာဖြစ်တာပါပဲတဘာဝမျိုးစုံနဲ့တိစောက်တာနဲ့ဒီခန္ဓာလောကကြီးအကြောင်းနားလည်အောင်ပဲစုံတောင်းစားနေစူးစမ်းလို့လိုတယ်ကိုယ်ပြာချာနာလေးတဘာဝမျိုးစုံနဲ့ဖွင့်စည်းတိစောက်တာ အတန်နေအယောင်နေအနတ်နေအရာသာနေအတွေ့အထိနေတဘာဝမျိုးစုံနဲ့ဖွင့်စည်းတိစောက်တာအဲ့ဒီတဘာဝတရားတွေကိုသိနိုင်တဲ့စကုပ္ပတာရစကုဒါရမျက်စိအကြည့်တဲ့မျက်စိတကားပေါက်ပေါတာပတာရတောတာဒါရနာအကြည့်တဲ့နာတကားပေါက် အကြည့်တဲ့ကြီး6မျိုးတဘာဝကြီး6ပေါက်နဲ့တိစောက်တာတဲ့ဒီခန္ဓာတဘာဝတရားမျိုးစုံနားလည်စွမ်းရှိတဲ့ဒီခန္ဓာပုဂ္ဂိုလ်တတ္တဝါသဘောတော်မပါဘူးခန္ဓာရဲ့အကြောင်းကိုနားလည်တဲ့ပညာအမြင့်မားဆုံးပညာပါ ပညာရဖို့တတိနဲ့လေလာသင်ယူနေတာအတွေ့အကြုံမှန်မြကြီးမြတ်အောင်လေ့ကျင့်ရမယ်သင်ယူရမယ်သင်ခန်းစားရရှိပဲလို့နားလည်ရပါအတန်လေးကလည်းသင်ခန်းစားရနိုင်တယ်အနတ်အရာကလေးကလည်းသင်ခန်းစားရနိုင်တယ် အတွေ့အထိအတွေ့အကြံချမ်းသာခြင်းစင်ရခြင်းတတိနဲ့လေးလာပြီးတော့နားလည်မှုရှိတဲ့ဉာဏ်ပညာကိုရအောင်လုပ်ရမှာတတိနဲ့လေးလာပြီးတော့နားလည်မှုရှိတဲ့ပညာကိုရအောင်ယူရမှာပါဠိကြောင့်အခက်အခဲဖြစ်နေတယ်လို့မတွေးမိပါစေနဲ့ နားမလည်ရင်တော့အခက်အခဲဖြစ်မယ်တွေ့နေရကြုံနေရတာတွေကတဘာဝတရားတွေပါအမှန်တိုင်းသိလျက်တဲ့ဉာဏ်ပညာကတန်ဖိုးဖြစ်လို့မရဘူးအဲ့ဒီဉာဏ်ပညာရအောင်
ပဋိဌာန်ပြီးတော့ကြည်ကြရတာတန်ဖိုးအကြီးမားဆုံးအလုပ်ဖြစ်တဲ့အတွက်ကြောင့်အမြင့်မြတ်ဆုံးအလုပ်လို့လည်းဆိုရတယ်အလုပ်တန်ဆုံးအလုပ်လို့လည်းဆိုရတယ်အလုပ်တန်ဆုံးအလုပ်ကိုလုပ်ရတဲ့အတွက်ကြောင့်ဝမ်းသာစရာအကောင်းဆုံးအနေထားလို့လည်းဆိုနိုင်တယ်အလုံးအချင်းစီပါပြီမိမိတို့ချက်သုံးထားတဲ့အချင်းမြတ်ဖြင့်ယရနာမြတ်တော်မှာကိုပူဇော်ကြမည်